အီရန်နိုင်ငံအတွင်းက IS အဖွဲ့ပြိုကွဲသွားတဲ့အချိန်မှာအဖွဲ့ဝင်လူယူဆတဲ့သူထောင်ပေါင်းချီဖမ်းဆီးခံခဲ့ရပါတယ်။အချို့တွေကိုနောက်ဆုံးမှပြန်လွတ်ပေးခဲ့ပေမဲ့လို့သူတို့တွေဟာနှစ်ပေါင်းတော်ကြာတဲ့အချိန်အောင်တဲခန္ဓာရဒုက္ခသည်စခန်းတွေမှာနေထိုင်နေရပါတယ်။အီရန်နိုင်ငံဟက်ဆန်ရှမ်ဒုက္ခသည်စခန်းကနေ Heather Murdoch နဲ့ Helen Agoury တို့သတင်းပေးပို့ထားတာကိုတော့ကိုညင်းညာကပြောပြပါလိမ့်မယ်ရှင်။ဒီစခန်းဟာအီရန်နိုင်ငံအတွင်းကတခြားဒုက္ခသည်စခန်းတွေလိုပဲ2016ခုနှစ်ကတည်ဆောက်ခဲ့တာပါ။IS စစ်သွေးကြွတွေတင်ပိုက်ထားတဲ့နယ်မြေတွေကိုအီရတ်တပ်ဖွဲ့တွေနဲ့တပ်ပေါင်းစုတွေဝိုင်းတိုက်ပြီးပြန်သိမ်းပိုက်နိုင်ခဲ့တော့ကပါအ ਨੇ စုံလူတန်းလောက်ထွက်ပြေးခဲ့ကြပြီးအများစုကကိုပိုင်အုပ်ချုပ်ခွင့်တစ်စိမ့်တစ်ပိုင်းရတဲ့ကဒေတာကိုပြေးခဲ့ကြပါတယ်အဲ့ဒီလိုပြေးသွားတဲ့အထက်ကလူငယ်အများစုကို IS အဖွဲ့ဝင်အဖြစ်တန်တရားရှိတာကြောင့်ဖမ်းဆီးခံခဲ့ရပါတယ်လူငယ်အများအပြားအပြစ်ရှိတယ်လို့တွေးရှိခဲ့ရပြီးနောက်ထပ်အများအပြားမှလည်းအပြစ်မရှိပါဘူးတန်တရားဖြစ်ခံခဲ့ရတဲ့မမုတ်ကလုံကြုံရေးကြောင့်သူ့မျက်နှာကိုမပြပါဘူးကျွန်တော်အဖမ်းခံခဲ့ရပါတယ် IS ကိုကူညီတယ်လို့ဆွဆွဲခံရပါတယ်ကျွန်တော်ကိုစုံစမ်းစစ်ဆေးပြီးတရားစွဲဆိုခဲ့ပါတယ်နောက်တော့ IS နဲ့ဘာမှမပတ်သက်ဘူးလို့တက်တည်ပြနိုင်တဲ့အတွက်ကျွန်တော်ကိုပြန်လွှတ်ပေးခဲ့ပါတယ်နှစ်နှစ်လောက်ကြာခဲ့ပါတယ်လို့ပြောသွားတာပါမမုတ်လိုပဲဒီစခန်းကလူငယ်200လောက်ကလည်းကတ်လူမျိုးစုအချင်းထောင်တွေကနေပြန်လွတ်လာခဲ့တာပါဒါပေမဲ့သူတို့ရဲ့ထောင်ထွက်စာရွက်ကိုသူမိသားစုတွေနေထိုင်တဲ့အာရတ်အများစုရှိတဲ့အီရတ်နိုင်ငံတွင်းမှာအတိအမှန်မပြုပါဘူးသူအိမ်ကိုပြန်ဖို့စူးစမ်းရင်းလမ်းမှာအဖမ်းခံရနိုင်ပါတယ်အီရတ်အစိုးရအနေနဲ့အခုလိုစစ်ပြေးဒုက္ခသည်စခန်းတွေကိုနိုင်ငံအတွင်းမှာပိတ်ဖို့စူးစမ်းနေချင်းလူဦးရေနှစ်တန်းလောက်ဟာအခြေတကျဖြစ်လာနေကြပါပြီလက်တလောမှာပဲမမုတ်အနေနဲ့စခန်းထဲမှာပဲမင်္ဂလာဆောင်ခဲ့ပြီးသူ့အမေကိုရွာကနေစခန်းထဲခေါ်ထားခဲ့ပါတယ်ဒီအရေးကိုမဖြေရှင်းနိုင်ရင်မိသားစုတွေအနေနဲ့သွားเสียရမရှိပါဘူးလို့စခန်းတာဝန်ရှိသူမီဗျန်အခရေကပြောပါတယ်ဒီစခန်းထဲမှာအပူအေးပြင်းထန်တဲ့ဒဏ်တွေကိုအကူအညီနည်းနည်းလေးနဲ့ကြံ့ကြံ့ခံနေတာဟာသူတို့မှာတခြားလုံခြုံတဲ့သွားเสียရနေရာမရှိလို့ပါလို့ပြောသွားတာပါဒီစခန်းထဲမှာနေတဲ့လူငယ်တွေကိုရှုံချတဲ့အမြင်တွေတိုးပွားလာနေပြီးအန္တရာယ်များတယ်လို့လူငယ်တွေကပြောပါတယ်အသက်21နှစ်အရွယ်ပြန်လွတ်လာတဲ့မိုဟာမက်ကအခုလိုပြောပါရယ်ဒီစခန်းကိုပိတ်လိုက်ရင်လူတွေအသက်ခံရမှာပါပထမဦးဆုံးတွေ့တဲ့ဆစ်ဆေးဂိမ်းပါပဲသူတို့မိမာကဘယ်ကလာတာလဲဘာလို့စခန်းထဲမှာပဲနေခဲ့တာလဲ IS တွေပဲဒုက္ခသည်စခန်းမှာနေတာလို့သူတို့ပြောမှာပါလို့ပြောသွားတာပါ IRA ရဲ့တခြားနေရာတွေမှာစခန်းတွေကိုပိတ်လိုက်တာကြောင့်ဒုက္ခသည်တောင်းတဲ့ချီအိုးအိမ်မဲ့ဖြစ်သွားရပါတယ်လို့အကူအညီပေးရေးအဖွဲ့တွေကပြောပါရယ်အဖမ်းခံခဲ့ရပြီးထောင်ကလွတ်လာသူတွေရဲ့ထောင်ထွက်စာကိုတခြားအီရတ်ဒေသတွေကအသိအမှတ်မပြုတဲ့အတွက်သူတို့အတွက်နေစရာကတော့ထာဝရပျောက်ဆုံးမဲ့ပုံရှိနေပါတယ်ခင်ဗျာ။